အလုံးမင်္ဂလာပါ for youtube channel နေပြန်ပြီးကြိုဆိုပါတယ်ကျွန်တော်ဒီခါတော့အရင်သုံးလုံးကောင်းတဲ့ file manager တစ်ခုနဲ့မိတ်ဆက်ပေးချင်ပါတယ်အဲ့တော့ဒီကောင်က play store မှာလည်းလွယ်တကူ download ရတယ်ဒါပေမဲ့အခုဟာတော့ဒီ premium version ပေါ့နော် premium version ကိုတော့ telegram မှာသုံးစင်တိုင်းချထားပေးမယ်ပေါ့နော်အဲ့တော့ကျွန်တော် facebook နဲ့ telegram မှာလည်း join ထားပါအဲ့ဒါမှာကျွန်တော်တို့ for your တင်ဆက်ပေးနေတဲ့အကြောင်းအရာမှန်သမျှကိုအချိန်နဲ့တပြေးညီသိရှိနိုင်မှာပေါ့နော်။ Okay အဲ့တော့ဒီနေ့ကတော့ဒီဘယ် file manager အကြောင်းပြောမလဲဆိုတော့ဒီ solid explorer ပေါ့နော်။ဒါရေဒါတချို့လဲသိမိသားဖြစ်လိမ့်မယ်။အာဒါပေမဲ့ဟိုကိုယ်တိုင်သိချမသုံးပြတဲ့အခါကျရင်ဒီကောင်ဘယ်လောက်ထိအဆင်ပြေလဲဆိုတာမသိတာဘူးပေါ့နော်။ဒီကောင်ကဟိုပါဗော premium version မဟုတ်ရင်တော့သူကinternet ဖွင့်နိုင်ကြော်ညာတွေပါတက်နိုင်တယ်ဒီကောင်ဒီ premium မှာတော့မတက်ဘူးဗောနော်အဲ့တော့ app screen page 3 or 4 solid explorer ဗောနော် solid explorer ဒီထဲဝင်လိုက်မယ်လိုအပ်တဲ့ permission တွေတော့ပြီးလိုက်ဗောနော်ဒါကတော့ထုံးစံလိုက်မယ် solid explorerBookmarks. Back button. One in my own. Solid. Grant button. Cap. Solid. Samsung Max. Solid Explorer. Solid Explorer. Android Assistant underscore applicable. Solid Explorer. Grant button. Cancel button. You want permission to cool down here. We're not that. Solid Explorer. Documents 1 item October 30th, 2024. 8:13:00 AM. Tiganga.ဒီ file manager ကသူကဟိုပါပေါ့SD ကတိတ်မသုံးတဲ့လူတွေအတွက်ကတော့ပို့ပြီးတော့ဟိုပါပေါ့တော်တော်အဆင်ပြေတယ်ဘာဖြစ်လို့လဲဆိုတော့သူကဒီ solid explorer ကိုဖွင့်လိုက်တာနဲ့သူကကိုယ့်ရဲ့ internet storage ထဲကိုရောက်နေပြီသားဖြစ်နေလို့ဟိုပုံမှန်တချို့ my file တွေလူတချို့ file manager တွေလိုမျိုး internet storage ထဲကိုတစင်ထပ်ဝင်စရာမလိုဒါပေမဲ့ SD ကကိုများများသုံးတဲ့လူတွေဆိုရင်တော့တစင်ပြန်ပြီးတော့ဟိုဖြစ်နေအောင်ပါဘောเนาะဒါပေမဲ့ကျွန်တော်တို့တော်တော်များ SD card ကိုအချိန်တော်တော်များမသုံးပါဘူးဟိုကျွန်တော်လည်း SD card ထည့်ထားတယ်ဒါပေမဲ့အသုံးနေတယ်ဘောเนาะဒီကောင်အသုံးနေအချိန်နေတယ်အဲ့တော့ဒီကောင်ကပို့ပြီးတော့မှ customize လုပ်လို့ရတယ် 800 AM ဟိုင်းလေအများကြီးရှိရောလေအဲ့တော့တော်တော်လေးကောင်းပါတယ်အခုကျွန်တော်ဒီမှာAndroid 5 item September. Android 5 item September 12. Action overflow button. My files 31 folders. ဒီထဲမှာ folder ဘယ်လောက်ရှိရဲဆိုတာလည်းသူပြောပေးရယ်ဗောနော်။ဒီအပေါ်ဘက်ဒီမှာ Action overflow button. ကျွန်တော်ဒီ action overflow ကိုနှိပ်လိုက်မယ်။ Pop up window. ဒီကောင်က more တော့ more option တော့အဲ့ button နေနဲ့လားတဲ့န်တူတယ်။ Select all. ဒါ select all. Select all နှိပ်လိုက်ဒီထဲမှာရှိတဲ့ folder တွေအကုန်လုံး select all လုပ်ပါ Properties. Properties. ဒီ property ကသူကဟာဘာနဲ့တူလဲဆိုတော့ကျွန်တော်တို့ဒီ detail နဲ့တူတယ်ပေါ့နော်ဒီကောင်ကသူ့ရဲ့အခေါ်အဝေါ်တွေကကွန်ပျူတာကအခေါ်အဝေါ်တွေနဲ့သူကသွားပြီးတူတယ်ဒီ property ကိုနှိပ်လိုက်မယ်ဆိုရင်ကိုက file တစ်ခုရွေးထားဆိုတော့သူ့ရဲ့ property ကိုနှိပ်လိုက်ရင်အဲ့ file နဲ့ပတ်သက်တဲ့ detail ပေါ့နော်ကြာလာမှာ new options filter new options ဒီ view option ကိုတစ်ချက်ကြည့်အောင် pop up window view button view button view button then the view မှာဒါ list view နဲ့ကြည့်မလား view button grid view နဲ့ကြည့်မလား view gallery button gallery view လား view compact button ဒါ compact view ပေါ့ဒါကတော့ကိုယ့်အကူစံကြည့်ကြအောင် view ပုံစံမျိုးမျိုးပေါ့နော် grid အဲ့ဒါကြောင့်ကျွန်တော်ကွန်ပျူတာနဲ့ပုံစံတူတယ်လို့ပြောတာပေါ့နော် gallery compact sort by button ဒီ sort mode ကဘာလဲဆိုတော့ဟိုက sort by name button sort by button sort by name ပေါ့နော်ဒီနာမည်ကိုအစင်လိုက်စီရဟာ Oh sorry နာမည်နဲ့စီပေးရဟာဗောလေဒီဆိုပိုင်ဒိတ်ကကြတော့ဒိတ်နဲ့စီရ Front side button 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 Here verse Front space D Y F I capital S button default အဆိုပိုင်တိုက်ဗော Front side button Front side button အဆိုပိုင် size ဗောနော်အဲ့လိုမျိုးဟိုစီတဲ့ပုံစံမျိုးမျိုးဒီမှာ0975140 0975 decline button becoming called coffee button
Sort by date button. Hello, music. Pong and music. Sort name, date, type. Up. Only this folder unchecked checkbox. Dima only this folder. Jaro. Aku. Dima gua go load the customer log line meso and di folder atwa. Aku we change wa log mana sura pono. Dima chat halai and di folder atwa. Aku we jong wa mebo. Aku aro be folder ima wa mita u boli. Hello. Type button. Solid explorer. Action overflow button. Da aku na action overflow. Action search button. Action search button. Da search. App icon button. The app icon ဆိုရတာ AB icon မော်လီဒီကောင်ကျွန်တော်နှိပ်လိုက်မယ်ဆိုရင်ကိုယ် internet storage တို့ဘာလို့ဒီမှာကြာလာမလဲ internal memory storage action setting solid explorer action settings button ဒီအပေါ်မှာ setting ရှိရဲ့ပြီးမှကျွန်တော်သွားမယ်နော် action overflow button ဒါ overflow ခုနဟာလေးမော်လီ storage storages ဆိုရဲမှာကောင်းနေအောင်မှာ internal memory 2.76 GB free of 23.49 GB ဒီမှာInternal memory ဆိုတော့ internal storage ကိုပဲပြောတာပါသူကတကယ်တော့ 32 GB ဒါပေမဲ့ 23 လို့ဘာလို့ပြောနေလဲဆိုတော့ system မှာယူသုံးထားတဲ့ဟာတော့ဖယ်ထားတယ်ပေါ့လေအဲ့လိုအဲအကြောင်းပါ 26.09 GB free of 28.91 GB ဒါ SC card ဒီ bookmark က favorite နဲ့သူကသွားပြီးတူတယ်ဒါသူကို bookmark ထည့်ထားရင်ဒီမှာရွေးပေးထားတယ်ပေါ့collection recent files recent file photos photo music music windows documents applications trash bin applications ဒါရအတူတူပဲ trash bin ဆိုတာ micro ဟာ sorry micro တောင်ဖြစ်တယ် recycle bin ကိုပြောတာပေါ့နော်အမိုက်ဘောင်းကိုပြောတာ toolbox solid explorer toolbox ကတော့ကျွန်တော်စမ်းမကြည့်ရသေးဘူးနော် documents music photos recent collections download bookmarks music internal memory store action action solid explorer action settings button storage manager bookmark manager sort storages ဒီနေရာကဒီခုန overflow နဲ့ button နာမည်တူတယ်ဆိုမဲ့ဟိုမတူဘူးပေါ့နော် about ဒီမှာ English ရဲ့ about ရှိရဲ့ bookmark manager bookmark manager ရှိရဲ့အဲ့ဒါ favorite manager နဲ့တူတူပါပဲ storage manager storage manager sort storages sort storages ပေါ့ sort storage ကလည်းသူကခုနလိုမျိုးပေါ့ဆုံးနေစီးရဲ့ဟာပေါ့နော်ဒီမှာ exit ထွက်ချင်ဒီကထွက်လိုက်လို့ရတယ် back button solid explorer action settings button solid turn ဒီ setting name ကိုတစ်ချက်ဝင်လိုက်မယ်ဒီ setting name မှာအပေါ်ကဟာတွေကသူက color နဲ့ပတ်သက်တဲ့ဟာတွေပဲအဲ့တော့မပြတော့ပါအောက်ထည့်ကျွန်တော်ဆင်းလိုက်မယ် show images and folder properties check menu and folder properties display random photos stored in that folder ဒါကြတော့ကျွန်တော် folder ရဲ့ property ကိုကြည့်တဲ့အခါမှာ property ဆိုတာ detail နဲ့အတူတူပဲနော်ခုနပြောခဲ့သလိုအဲ့ဒါတွေကိုကြည့်တဲ့အခါကျရင်သူကဟိုပါand for ไอ้มาแต่ปုံตะปုံရှိရယ်ဆိုရင်အဲ့ဒီပုံကသူက random အနေနဲ့ဟိုဟာပြပေးမိဟာဗောနော်ချက်ထားရယ်ဆိုတော့ space check disable as a use space when display in storage usage show root storage unchecked enable to show the root storage in the sidebar ဒီကောင်ကဒီ app ကပို့ပြီးမိုက်တာသူကဒီကို storage က root လောက်ထားရယ်ဆိုရင် root နဲ့ပတ်သက်တဲ့ fashion နေလဲရတယ်ဒီမှာ root မလောက်ထားဘူးဗောနော်အဲ့ root လောက်ထားမယ်ဆိုရင်ဒီကိုစီမှာရှိတဲ့ app တွေအလိုက် folder တွေကိုပြပေးရမျိုးပေါ့အဲ့လို group လုပ်ထားတဲ့အားတွေမှာပဲရတဲ့ function မျိုးတွေရတယ်ဒါကို file တွေကို trash ထည့်ထားမယ်ဆိုရင်ဖြတ်လိုက်လို့ trash ထဲရောက်သွားရင်သူကဟိုဘယ်လောက်ကြာရင်ဖြတ်မလဲဆိုတာပေါ့ trash ထဲကနေဒီမှာ never ရွေးထားတယ်ဒီမှာ1 day တို့ 2 day တို့ 3 day တို့ဟာရက်30တို့အဲ့လိုမျိုးကိုကြိုက်တာအများကြီးရှိတယ်Stop before moving the trash check display confirmation window before moving files to trash. That the trash hay ကို file ပို့ရမယ်ဆိုရင်ဒါဟိုလောက်တဲ့ဟာပေါ့ confirmation ပေးရအောင်နော် confirmation ဆိုတာတည်ကြပြီလားဆိုတာမျိုး yes no ပေးမေးရပုံစံမျိုးဒီကောင်တော့ check လုပ်ထားရင်ဒီကောင်က confirmation မမေးတော့ဘူးတခါတည်းသူကအဲ move to trash လို့ဟာမျိုးနှိပ်လိုက်တခါတည်းလက်တော်မှာ trash hay use trash bin for files on device check disable delete files on your device permanently.ဒီနေရာမှာ note ချက်လုပ်လိုက်ရင်ဟိုဟာ trash က trash function အလုံးမလုပ်တော့ဘူးပေါ့ trash မှာပါတော့ data deletion request clear the data type to this application instance ဒါဒီ application နဲ့ပတ်သက်တဲ့ data တွေကိုဒီထဲကနေဝင်ပြီး delete လုပ်လို့ရတယ် use statistics object enable to make solid explorer better by sending anonymous usage data okay ဒါမလိုအပ်တဲ့ဟာတွေတော့မပြောတော့ဘူး as for change master password object enable to protect your network locations with a password ဒါကြတော့သူ့ရဲ့ဟိုဟာ cloud နဲ့ပတ်သက်တဲ့ဟာဟောလी
ဒီကောက်မှာတင်လို့ရတဲ့ cloud လည်းပါတယ် cloud storage ပါတယ်ဒီ ftp server ပေါ့နော်အဲ့မှာသွားပြီးတင်ထားလို့ရတယ်ဟိုက google file မှာကြတော့သူက google drive ကို cloud အနေနဲ့ယူထားအဲ့ဒီ solid explorer မှာကြတော့သူကအဲ့ ftp server ပေါ့လေအဲ့ဒါကိုသူကဟို cloud storage အနေနဲ့ရွေးထားတယ်။အဲ့ဒီမှာသွားတင်လို့ရတယ်။ဒီထဲကနေတစ်င့် cloud storage တွေကို internet storage ထဲမှာမထည့်ထားခြင်း။ sorry cloud data တွေကိုအဲ့လိုမျိုးဖုန်းထဲမှာမထည့်ထားခြင်း။ cloud နဲ့တင်ထားလို့ရတယ်။ security for single column check for single show app animate some show app folder icon check display app and load some bills from network show some bills check cloud တည်ရင်တော့လုံလောက်တယ် as for master back button storage အဲ့တော့ကိုကဒီ SD card ကိုပြောင်းညင်နေဆိုရင်တော့အဲ့ဒီခုနကဒီ internet storage ထဲက file တွေကိုပြနေနေရပေါ့အဲ့ဒီနေရာနေခုနဒီ action app ဆိုတဲ့ဟာကိုနှိပ်ပြီးတော့မှဒီနေရာနေလာပြီးတော့ SD card ထဲကိုသွားခြင်းသွားပေါ့ and the internet storage နဲ့ SD card ဘယ်လိုပြောင်းရလဲမသိဘူးဖြစ်နေမှာဆိုလို့ပေါ့နော်I put some အမကျွန်တော် folder တစ်ခုလောင်းပရက်ထောက်လိုက်ရင်ကတ်ရှိရယ် copy delete share rename overflow overflow ထည့်နေ archive ဒီ archive ဆိုတာ compress နဲ့အတူတူပဲသူက zip လုပ်တဲ့ဟာပဲဗောလေ hide ဒါဖြောက်တဲ့ဟာဖြောက်ထားတဲ့ဟာတွေကိုလည်းအဲ့ဒီခုနကဒီ app icon နှိပ်လိုက်ရင်ဖြောက်ထားတာရှိရဆိုရင်အဲ့ဒီမှာသူဟိုတစ်ခုနဲ့တက်တက်ပေါ်နေလိမ့်မယ် hidden file ဆိုပြီးတော့အဲ့ထဲဝင်လိုက်ဖြောက်ထားတဲ့ဟာတွေ့ရတယ်ဒီ encrypt ကစိတ်ဝင်စားဖို့ကောင်းတယ်ဗျဒီ app မှာအဓိကကောင်းတာအဲ့ဒါလေးပါတယ်ဥပမာကျွန်တော်ဒီ encrypt ကိုနှိပ်လိုက်ရင် file encryption password xbox ဒီ file ကို password ကိုရိုက်ပေးရမယ်ဒီ folder ကိုအဲ့ဆိုရင်ကို folder password နဲ့ဖြစ်သွားမယ်ဒီ solid explorer နဲ့ပြန်ပြီးဖြီးမှပဲရမယ်ပေါ့လေကိုကအဲ့ဒီ d file ကို encrypt လုပ်ပြီးပို့လိုက်မယ်ဆိုရင်တစ်ဖက်ကလူကဒီတိုင်းရိုးရိုးပြန်ပြီးဖြီးလို့မရအောင်အဲ့ဒီ solid explorer ကိုတစ်ဖက်ကလည်း install လုပ်ထားမှပြန်ဖြီးလို့ရမယ်ဒါမှမဟုတ်တခြား file encrypt ကိုပြန်ပြီးတော့ decrypt လုပ်တဲ့ဟာတွေနဲ့ဆိုရင်တော့ရချင်ရမယ်ပေါ့နော်Repeat password. Xbox. Remove source. Use fingerprint uncheck. Cancel button. Use fingerprint uncheck checkbox. ဒီ fingerprint နဲ့ဆိုရင်တော့ fingerprint မှာချက်လိုက်ရင်တော့ကိုယ်ဖုန်းမှာဖြီးလို့ရတော့မှာပေါ့ Cancel button. Action overflow button. Action overflow button. Action rename button. Action overflow. Pop up. Share. Open directory. Share via FTP.ဒီ share via FTP ဆိုတာ FTP server ကနေပြန် share ရတာပေါ့လေခုနပြောတဲ့သူ့ရဲ့ cloud storage open directory ဒီ transfer ကတော့ transfer ကတော့တုံးတော့မတုံးကြည့်ရသေးဘူးပေါ့နော် add to bookmarks create add to bookmarks ခုန add to favorite နဲ့ add to create shortcut ဒီတစ်ခုလည်းကမိုက်တယ်ပေါ့နော်ကိုယ်စီမှာရှိတဲ့ folder တွေကို create shortcut နဲ့ home screen မှာတင်ထားလို့ရတယ်အဲ့ဒါဆိုရင်ကိုကA4 ကိုအလွယ်တကူပြန်သုံးခြင်းအဲ home screen ကနေပြန်ယူပြီးသုံးလို့ရတယ် properties ဒီ property ကတော့
ခုနအတူတူပဲ like button ဒီချင်းနဲ့အတူတူပဲပေါ့ simple not button action rename button like button one item telegram 20 shorts with capital 1 dot computer fund 20ဒီကောင်မှာကဟိုလည်းပါတယ် music player လည်းပါတယ်အဲကျွန်တော်ဥမာ20 shorts with capital 4 common health problem ကျွန်တော်တခုဖွင့်လိုက်တယ်ဆိုမှအဲဆိုရင် action open this button AC music player AC music player ဒီ AC music player ဆိုတာသူ့ရဲ့ default ပါတယ် player ပေါ့နော်ဥမာ music player တခုမရှိဘူးဆိုရင်တော့မှသူ့ပေးထားတဲ့ player နဲ့ပဲဖွင့်လို့ရတယ် audio file new ပါနော် video ကတော့ same ကြည့်ရလေဟုတ်အဲ့တော့ one apply 0-0-0 one apply for action search button app icon 20 shorts vocabulary lessons 2 download button app icon button အဲ့တော့အခုဒီ 2.74 GB 6.0 solid export videos documents ဒီ video ကိုချက် send ကြည့်ရ video တွေဆိုရင်ဒီကတော့ audio backups audio underscore video backups Helen Keller's voice download so Helen Keller's voice point beam la bo no 0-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